ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်အခုတယောက်ကတော့ဥပန္နိတာပါယဟန်ပေါ့နော်တန်ဃာတော်တန်ဃာတော်ပါဟုတ်တတ်တော်က59နှစ်ပါဝါတော်က30ခုပါဟုတ်ပြီဒီလင်းမှာနေပါတယ်ဟုတ်ပြီလွန်ခဲ့တဲ့တလနီးပါးကညာဘက်ခါကြောနာပြီးထမရဖြစ်ပါတယ်တလလောက်ကဟုတ်ပြီတလညာဘက်တင်မခွက်အောက်ပါတယ်ဆေးထိုးတာတဲ့ဆေးခဲတာလည်းပါပါတယ်အဲ့ဒါတွေလည်းအရှင်ဖျားတကယ်တော့အဲ့ဒါကိုမြေမြေလေးရှင်းပြလိုက်ရပါဗျတချို့တော့နောက်ဆုံးခွဲထုတ်ပြလိုက်တာပါပဲဆေးထိုးလို့ခဲရသွားတဲ့အဟိကြီးဟာလေအဲ့ဒါရှိနေလူအန်ဒီရေးပေးတာဟုတ်တယ်စတည်လိုက်ပြီဆိုရင်တော့ပထမတော့ခြီးပြီးတချို့ဆိုဆေးထိုးပြီးရင်ဆောင်နေကိုယ်တိုင်ကောလက်ဖက်တော်နေတဲ့ခါလေးခြေပြီးမှထားနေတာနော်ဆွဆွဆက်ပြုတ်ကိုပါလာတဲ့လူနာဆောင်အပေါ်ခြေနောက်ဆုံးတင်မမကုလေးနဲ့ကိုပြီးလဲခြေပေါ့ဘာလို့ဆေးရမျိုးစုံရှိတာ ਉਹ ဆေးရမျိုးစုံရှိတဲ့အဲ့ဆေးရကိုနဲ့တင်မတဲ့ဆိုလဲဟိုလေနောက်ကိုရဲ့သွေးသားကလည်းပဲဒါကိုမဖြတ်နိုင်ဘူးဆိုခဲသွားတတ်တယ်ခွဲထုတ်လိုက်တာကတော့ဝင်မလေးခဲ့တော့ပေါ့နော်ဒါတကိစ္စရှင်းတော့မှာဒါမဲ့လို့အရှင်ပြာကူလက်ရှိအနေထားမှာခက်ခဲရှိမယ်ဆိုရင်တော့နော်အဲ့ညာကိုလင်းစီလင်းရပါမယ်လင်းစီလင်းရပါမယ်နေဦးဆိုတနခါနဲ့လိမ့်ပါညဆိုကရမက်နဲ့လိမ့်ပါကိုကူညီနဲ့မကပ်ပြက်ကရကောက်ကူညီတောင်းပြီးတော့ငါတနခါတစ်ခွက်ကရမက်တစ်ခွက်စီစဉ်ပြစကွာစီစီဖြစ်လိမ့်ရလို့ဆိုတော့นี่สวยဖြစ်တဲ့နေရာလေးကိုအရှင်ပြားတဏ္ခါရည်ကြီးလေးပုတ်ပုတ်ပေးပါတဏ္ဍာရီတစ်ခါတဏ္ဍာရီကပုတ်ပါညဆိုကရမက်တစ်ချိန်ပဲလိမ့်ပါအဲ့တော့ဖြစ်နိုင်ရင်ညအဲ့ရောက်မှတကူလုံးလိမ့်အေးလိုက်လို့ရှင်အဲ့ဒီခဲနေတဲ့အပူစုနေတဲ့အပူကတကူလုံးကိုမျှပြီးတော့တက်သဘောရပြန်သွားပြီးလွယ်လွယ်လေးတက်တာတော့ပါလိမ့်မယ်ရည်ချိုးတိုင်းရည်ချိုးတိုင်းလည်းပဲရှင်ပြရေချွေးရေချွေးလက်ဖွားနဲ့ခြေဖွားကိုရေစွတ်ပါရေမချိုးမိလေးမှာစားလေးမကြီးစီးနှစ်စီးလောက်ယူတော့ဘဲခြေဖွားကိုညာလက်ဖွားညာခြေဖွားကိုဘဲလက်ဖွားနဲ့အလျားလိုက်စားဖို့ပါပို့တော့လေအကြာကြီးမပို့ရပါဘူးအချိန်90ဆိုတော့ပါပြီအချိန်အဖြစ်10မိနစ်ခန့်အကြာအဲ့လိုပုတ်ပြီးရေချိုးမယ်ဆိုရင်ရှင်ပြရဲ့ဝေနာလေလင်းတကူနဲ့တက်တော့တက်တာပျောက်ကင်းပါပါလို့ရှောက်ထားလို့ပါလေဗျာ။ဟုတ်။သူကညာဘက်ပေါင်ကြောတင်ပြီးတော့အခုလိုစဖြစ်တာပါ။ခြေတလုံးကျက်သွားဘေးကြောကြိုက်ပါတယ်။ခြေချင်းဝင်လဲခြေချင်းဝင်နဲ့ခြေပြားထုံပါတယ်။ဟုတ်ပြီ။အဲ့ဒီအတွက်ဟုတ်။နေ့တရခါညကရမက်တာလိန်ကြအဲ့ဘေးကြောရောပေါင်ကြောရောလက်တွေ့တည်တာတော့ပါပေါ့။လုံးကအဲ့လိုလိန်လို့မှ15ရက်တန်တရတန်ကြိုးစားလိန်ကြည့်ပေါ့နော်။ဒါဗမာအကူကြလဲမများမလုံနိုင်စရာလည်းမရှိဘူးဟုတ်တခါတခါမှကပ်ပြက်တယောက်ကိုဒါသွေးခဲရမှာဒါလေးပဲကြောင်သားရှိကြောင်သားပဲဟုတ်ဘီနာခွက်လေးခြားထားပြီးတော့စကားပြောရင်လိမ့်လိုက်လမ်းလေးလျှောက်ရင်လိမ့်လိုက်တယ်တန်ကားတော့ဆိုပူပြီးအခွင့်တာတော့လူတွေလိုဟူဝရဝဆစာရေးဝရေးနေရေးဒီမှာလုံးချလည်နေစရာမရှိပါပဲလိမ့်ကြည့်ပါဟုတ်လိမ့်ရုံနဲ့ပျောက်ထားတော့အန္တရာယ်ပိုပြင်းပါတယ်သူဆက်ပြောတာကတော့လွန်ခဲ့တဲ့နှစ်ပတ်ကတဲ့သွေးတို190 130စီးကြို240ခန့်ထိတက်ပါတယ်ဟုတ်ပြီအခုတော့ကျသွားပါပြီဟုတ်ပြီကျသွားပြီဆိုတော့အဲ့တက်စင်ခါကပြန်နှလုံးသွေးစင်ကျင်ကြီးပေါ့ဘေးအစာတွေစားလို့တက်တာလေဥမာဥနှခေါ်ဆဲစားဥပမာပြောတာနော်ဥနှခေါ်ဆဲစားမိလို့လားအကြော်စားမိလို့လားအဆက်စားမိလို့လားไอ้ตะหลอดดิยะเดียอาสาวเปียซะซะပြီးတော့တက်တက်တက်အစာမှန်မြောက်ကိုရက်လိုက်ရင်သူမတက်တော့ပါဘူးဟုတ်အလုံးစုံမြတ်စွာဘုရားဟောတော်မူတာကတော့တပ်ပိတ္တာအာဟာရတိတိကအလုံးစုံသောတတ္တဝါတို့ရဲ့တရားမြရာအစစ်ဟာအစာအာဟာရပါအလုံးစုံသောယောဂတို့ရဲ့အကြောင်းကဟာလဲအစာအာဟာရပါကျောင်းဆရာတို့ပြောလို့မြတ်တိုင်းရင်စီးပါဆိုရင်ခိုင်မှာပြောပါတယ်အစာလဲစီစီလဲအစာဟာအစာလဲစီစီလဲအစာဆိုတော့သူကအာသွက်တယ်ပြောကြတယ်
သူနဲ့ထပ်တူနောက်မှာမတည်သောအစာစီကြီးမားသောဘေးတကယ်အနီးကပ်ဘေးကြောက်ရောက်မှဟာသည်မတည်သောအစာအစာလဲစီစီလဲအစာအစာဒီပင်ဘေးတကယ်ဘေးဒီအစာအဲ့ဒါလေးကိုရှင်ပြနှလုံးသွင်းလိုက်သွင်းလိုက်လို့ရှိရင်ရှောင်မှုဆောင်မှုဆောင်မှုဝင်လေးမှမပေါ့ဘူးရှောင်တာဟာတိလာသဘောပါဝါရိဒတိလာပါဆဲလဲဆောင်ရတာဟာတိလာပါစာရိဒတိလာပါအဲ့တော့စာရိဒတိလာဝါရိဒတိလာနှစ်ခုဟာအသက်ရှိခြင်းတိလာမြဲဆိုတာဒီတိလာနှစ်ခုရွယ်ပြီးတော့ပြောတာပါအဲ့တော့စာရိဒတိလာကြည့်နိုင်ပါစေဝါရဇတိလရှောင်းနိုင်ပါစေလို့ရှောက်ထိုင်းဥခိုက်လိုက်ပါလေဟုတ်ဒါအယိုးကျော်ဆရာဝန်နဲ့ပြတာမသက်တာလို့ပါတဲ့သူကြက်ထုတ်ထိုးတာကတော့ဂျင်းစိမ့်မစ်တလင်ဆက်နှင်းကြက်ထုတ်ထိုးပါတဲ့အနှဲငယ်တက်တာပါတဲ့တက်တာလေဆိုရင်ကြက်ထုတ်ကတော့တကယ်ရဂျင်းစိမ့်နေမစ်တနေထည့်ကြမလို့ပါဘူးယူစားကိုထိုးလိုက်စားကိုထိုးစားကိုထိုးပြီးအဲစားစားကြက်ထုတ်လေးထိုးတာပိုကောင်းပါလေထဲနိုင်ခဲ့တော့ဂွေတော်ရဲ့မယ်စီလီယယ်လေးထက်စားဂွေတော်ရဲ့မယ်စီလီယယ်ကိုရုပ်တော့မှုမှုပြီးတော့အဲ့ဒါထုတ်ပြီးအဲ့ဒီကြက်ထုတ်ထိုးတာကတော့ဂျင်းစိမ့်တို့မိတ်တယ်နဲ့စားရင်တက်ပါလေ။ဒါဆိုအပူနဲ့ထိုးတော့အပူရှိန်လုံးရှိတော့တက်တာမှမပြောက်ဘူးပိုဆိုးမှာပဲ။ဟာ။ဒါအရှင်းပြောက်ချင်ပါတယ်။ဘလို့ဆေးဝါးများစားတော့ရမလဲညွှန်ကြားပေးစီလို့ပါလေ။ဟုတ်ပြီအရှင်းပြောက်တယ်ဆိုတာကတော့ပြောလင့်ပါလေ။ကျောင်းတခုအရှင်းပြောက်တယ်ဆိုတော့ဒါဝိရရှင်နဲ့စန္ဒပေါ့နော်အရှင်းပြောက်တယ်ပြောက်ရှင်နဲ့ဆိုတော့ခုနကပြောတဲ့အဲဒီယောဂဖြစ်စေတတ်တဲ့ကံစိတ်ဥရုအဟာရတို့အတိဉဏ်ပြည့်ပြည့်ဝါနဲ့ရှောင်ရင်တော့ဒါပြောက်ပါပေါ့နော်ရုပ်ဆိုတာကဝေနာပါလာလို့ရုပ်ခေါ်တာ ਉਹ အရှင်းပြောက်တယ်ဆိုတာစန္ဒပဲရှိရမှာပါယောဂအရှင်းပြောက်ဖို့ဆိုတော့တော့ခက်ခဲပါတယ်တိတ်မွေ့ပါတယ်နော်တက်တာသွားတဲ့ဆွေကိုကောင်းလာပါပြီလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကျင်ပြရရှင်းကြပါစေဗျာ